င်္ဂလာပါရှင်ဒီကနေ့အတွက်နိုင်စင်သတင်းတွေကိုတင်ဆက်ပေးရောမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ကုန်တန်းစေးတန်းသတင်းချုပ်မိဘုံပြုလုပ်ရောင်းချသူနေပါတယ်ဆိုတဲ့သတင်းပို့ထောင်စေးရောမြကြီးကို CB ပေးတဲ့လူထမ်းနိုင်ဖို့တိုးချဲဆောင်ရွက်သွားမယ်ဆိုတဲ့သတင်းအစရှိရဲ့နိုင်စင်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးဆုံးသတင်းတစ်ပုဒ်အနေနဲ့ကုန်တန်းစေးတန်းသတင်းချုပ်မိဘုံပြုလုပ်ရောင်းချသူနေပါတယ်ဆိုတဲ့သတင်းမှာကုန်ကျန်းရေးစည်းမြင့်တက်နေတဲ့အတွက်သတင်းချုပ်ကာလာနီကတ်လာပေမဲ့ပြည်ရင်းမှာမိဘုံပြုလုပ်သူမရှိသလောက်နေပါနေကြောင်းမိဘုံပြုလုပ်ရောင်းချသူအချို့ထံကနေသိရပါဗျ။ရာသီစိမ့်ကိုက်လို့ရတဲ့မိဘုံကုန်ကျန်းစေးကရခိုင်နှစ်ခါထက်နှစ်ဆသုံးဆခန့်စည်းမြင့်တက်သွားတာကြောင့်အများစုမလုံကြသဖြင့်ဝယ်ယူသူလည်းနေသွားတယ်လို့သိရပါဗျ။ရမန်နစ်ကမိဘုံနဲ့မိအိမ်တွေကိုသတင်းချုပ်ကာလာနီကတ်လာချိန်မှာအလုံးရေထောင်ချီရဲ့အထည်ပြုလုပ်ရပေမဲ့ယခုနှစ်မှာတော့အလုံးရဲ့ရာကနန်းကြော်သာပြုလုပ်ရရလို့သိရပါတယ်။မိဘုံမှာအသုံးပြုရတဲ့မှန်ရောင်ဆက်ကူကယခင်နှစ်ကတရွက်ကိုသုံးချက်ပေးရပြီးတော့ယခုနှစ်မှာတော့တရွက်ကို100ချက်အထိပေးရကမိဘုံမှာအသုံးပြုရတဲ့အဝါတွေလည်းစည်းပြင့်တက်နေရလို့သိရပါတယ်။ဒါအပြင်လက်လုံးမှန်ရောင်ဆက်ကူမိဘုံတစ်လုံးရဲ့ဈေးနှုန်းက7000ဒေါ်အထိဈေးရှိနေရကြောင်းအများစုကဈေးကွက်အတွင်းမှာသက်သာတဲ့တရုတ်မိဘုံမီဆိုင်ကျိုးတွေကိုတော့အဝယ်ယူလျက်ရှိရဲ့လို့တည်ရရှိပါရဲ့ရှင်။ဆက်လက်ပြီးတော့ပို့ထောင်စေရောမြကြီးကို CB ပေးတဲ့လူထမ်းနိုင်ဖို့တိုးချဲ့ဆောင်ရွက်သွားမယ်ဆိုတဲ့တည်မှာရခိုင်မျိုးမှာရှိရဲ့ပို့ထောင်ကြိုက်တဲ့အဆန်တော်ဦးစေရောမြကြီးကိုအလူငွေတွေထဲဝင်လူထမ်းလို့သူတွေအနေနဲ့ကမောစပေးတဲ့အရာပေးလို့နဲ့ထဲဝင်လူထမ်းနိုင်စေဖို့စီစဉ်ဆောင်ရွက်ထားပြီး CB ပေးတဲ့လူထမ်းနိုင်ဖို့တိုးချဲ့ဆောင်ရွက်သွားမှာဖြစ်တယ်လို့ပို့ထောင်ကြိုက်တဲ့အဆန်တော်ဦးစေရောပန်နာရထိတ်ကောဘကအဖွဲထံကနေသိရပါတယ်ပြည်ပနိုင်ငံတွေနဲ့ပြည်ရင်းမှာရှိတဲ့အခြားဒေသတွေကနေပြီးတော့ပို့ထောင်စင်ရောမြကြီးကိုအလူငွေထဲဝင်လူထမ်းလို့သူတွေအတွက်အစီအပြေစေဖို့အခုလို online payment စနစ်တွေရဲ့လူထမ်းနိုင်ဖို့စီစဉ်ဆောင်ရွက်တာဖြစ်ပြီးလက်ရှိမှာ online payment စနစ်အသုံးပြု၍လူထမ်းသူဦးရေကဆရာဝန်တို့ခန့်သာရှိတယ်လို့သိရပါတယ်အများအားဖြင့်တော့ဖျားကိုကိုရိုင်းလာလူထမ်းကြတာများပါတယ်အဲဒါပေမဲ့ပို့ထောင်ဖျားကြီးကိုမလာရောက်နိုင်သေးလို့နိုင်ငံခြားကနေပဲဖြစ်ဖြစ်ပြည်ရင်းအခြားတနေရာကနေပဲဖြစ်ဖြစ်လူဝဲချင်တဲ့ပြည်သူတွေအစီအပြေအောင်စီစဉ်ပေးရတဲ့သဘောပါပဲလို့ပို့ထောင်ကြိုက်တဲ့ဆန်တော်ဦးစေးရောဘနာတော်ထင်းကောဘကအဖွဲ့ဝင်ဦးအောင်ကိုစောကပြောပါရယ်ထို့သောအွန်လိုင်းပေးမန့်စနစ်တွေနဲ့လူထမ်းနိုင်ဖို့ယခုအခါပို့ထောင်ပကိုတာ Facebook page မှာကျူအကုတ်ကိုတင်ပြထားပြီးတော့လူဝဲလူသူတွေကအစောပါကျူအကုတ်ကိုစကန်ဖတ်ပြီးတော့ကမောစာပေးသို့မဟုတ်အရာပေးကတစ်စက်ဝေလွဲကထဲ့ဝင်သူတန်းနိုင်တယ်လို့သိရပါတယ်။ထို့နောက်လူတန်းသူတွေကမစင်ကတစ်စက်ပို့ထောင်စေးရောဘနာရောထင်းကောပကအဖွဲ့ကိုဆက်သွဲကလူတန်းနဲ့ဝေကြီးပမာဏနဲ့လူတန်းမှုပြုရခြင်းအကြောင်းအရာတို့ကိုအတိပေးအကြောင်းကြားဖို့လိုအပ်ကြောင်း။ဖျားကောပကအဖွဲ့ကစစေးကြည့်ရှုကအတိပြုပြီးရနောက်ပို့ထောင်ပကိုရာ Facebook page မှာအများပြည်သူတည်ရှုကတအားအမှုမောဒနာခေါ်ဆိုနိုင်စေဖို့post ပေးတော့မှာဖြစ်တယ်လို့တင်ပြရှိပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့အိမ်ထောင်သက်9နှစ်အကြာမှာကွာရှဲပြက်စဲခဲ့ပြီးတော့6နှစ်အရွယ်အမွာလေးကိုအုပ်ထိန်ခွင့်ရခဲ့တဲ့ Han Groo ဆိုတဲ့တင်ပါရှင်။မင်းသမီး Han Groo နဲ့သူမရဲ့ခင်မိုးတို့ကတရားဝင်ကွာရှဲပြက်စဲလိုက်ကြပြီဖြစ်ပါတယ်။စက်တင်ဘာ29ရက်နေ့မှာ Han Groo ရဲ့ agency က dispatch ကိုမင်းသမီး Han Groo နဲ့သူမရဲ့ခင်မိုးတို့ကမကြာသေးခင်ကကွာရှဲပြက်စဲဖို့ကိုဆုံးဖြတ်ခဲ့ကြပါတယ်။ဟန်ဂရူကသူမရဲ့6နှစ်အရွယ်အမွာကလေးလေးနှစ်ယောက်ကိုအုတ်ထိန်ဆောက်ရှောက်ခွင့်ရခဲ့ရဖြစ်ပါတယ်လို့ပြောကြားခဲ့တာဖြစ်ပြီးတော့ဘလို့အကြောင်းရင်းကြောင့်ကွာရှင်းပြက်စဲကြရဲဆိုတာကိုတော့ပြောကြားထားခြင်းမရှိခဲ့ပါဘူး2015တုန်းကမင်းသမီးဟန်ဂရူဟာသူမထက်အသက်9နှစ်ကြီးတဲ့စီးပွားရေးလုပ်ငန်းရှင်သူမရဲ့ခင်မိုးဖြစ်သူနဲ့လက်ထပ်ခဲ့ရဖြစ်ပါတယ်2018ခုနှစ်မှာတော့သူမရဲ့အမွာကလေးလေးကိုမွေးဖွားခဲ့ရဖြစ်ပါတယ်လက်ရှိမှာမင်းသမီးဟန်ဂရူကအနုပညာလောကကိုပြန်လည်ဝင်ရောက်ဖို့အတွက်ကံလမ်းမှုအများစွာကိုပြန်လည်စဉ်းစားသုံးသပ်နေကြောင်းသတင်းတွေထွက်ပေါ်နေရဖြစ်ပါရဲ့ရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့တကယ့်တရားခံနှစ်ယောက်ကိုအခြေခံဖန်တီးထားတဲ့ screen မြုပ်ရှင်တွေက billionaire stu ဆိုတဲ့သတင်းမှာ screen မြုပ်ရှင်ကတော့ horror ပရိသတ်တိုင်းမသိသူမရှိလောက်အောင်နာမည်ကြီးပြီးတော့ classic horror မြုပ်ရှင်တွေရဲ့မှာပါဝင်ပါတယ်။ screen မြုပ်ရှင်ဟာအပြင်လောကမှာတကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကိုအခြေခံပြီးတော့ဖန်တီးထားတာဖြစ်တယ်လို့မူလစကရင်ရုပ်ရှင်တွေကလူသက်သမားတွေဖြစ်တဲ့ billionaire stu ဟာလေအပြင်လောကမှာရှိတဲ့တကယ့်လူသက်သမားနှစ်ယောက်ကိုအခြေခံပြီးတော့ဖန်တီးထားရဖြစ်ပါတယ်။စကရင်ရ
ယုတ်ရှင်ကတော့1990ကျော်ကာလဖလော်ရီဒါဂိမ်းစ်ဖီမြို့မှာဖြစ်ပျက်ခဲ့လူသက်မှုတွေကိုအဓိကအခြေခံပြီးတော့ဖန်တီးထားရဖြစ်ပါတယ်။အဲဒီလူသက်မှုတွေကိုကျူးလွန်ခဲ့သူကတော့ဒန်နီယယ်ဟာရိုရိုလင်းဆိုသူဖြစ်ပြီးတော့ဂိမ်းစ်ဖီရစ်ပါလို့လည်းလူသိများကြပါတယ်။ဒန်နီယယ်ဟာရိုရိုလင်းကတော့ဂိမ်းစ်ဖီမြို့မှာစောင်းသား5ရက်ကိုတက်ဖြတ်ခဲ့ရဖြစ်ပါတယ်။ဒါပေမဲ့လည်းဘီလီနက်စတူဒိုကတော့အပြင်မှာတကယ်ရှိခဲ့တဲ့လီယိုပေါ့နဲ့လော့တော့ကိုအခြေခံပြီးတော့ဖန်တီးခဲ့တာလို့စံညိုရေးသူကေဗင်ဝီလျံဆန်ကပြောပြထားပါတယ်။လီယိုပေါ့နဲ့လော့တော့ကတော့1924ခုနှစ်မှာ14နှစ်အရွယ်ကောင်လေးကိုပြန်ပေးဆွဲပြီးတော့ဆဲလူရှာမှုရရှိဖို့တသက်တက်ဖြတ်ခဲ့ကြသူတွေဖြစ်ပါတယ်။ဒါအပြင်သူတို့နှစ်ယောက်ဟာဒီအမှုရဲ့တရားခွင်မှာတော့လိင်လူကြိုက်တဲ့တက်သူတွေဖြစ်ကြောင်းကိုသိခဲ့ရပါတယ်။လော့ဟာသူနဲ့အတူဒီယာဇွေးမှုကိုကျူးလွန်မယ်ဆိုပြီးအတူတူအိပ်ပေးမယ်လို့လီယိုပေါ့ကိုပြောခဲ့ရလို့လည်းသိရပါတယ်။နောက်ဆုံးမှာတော့လီယိုပေါ့နဲ့လော့တိုကလူသက်မှုနဲ့1099နှစ်ကြာသွားကြပါတယ်။လော့ကတော့ထောင်ကျပြီးတော့12နှစ်အကြာမှာထောင်ထဲကရံပွဲတစ်ခုမှအသက်ခံခဲ့ရပါတယ်။လီယိုပေါ့ကတော့ထောင်ထဲမှာနှစ်ပေါင်း34နှစ်ကြာနေထိုင်ခဲ့အပြီးမှာတော့ပြန်လည်လွတ်မြောက်လာခဲ့ရဖြစ်ပါတယ်။စကရီးယိုးရှင်တွေကဘီလီနက်စတူဒိုဟာလည်း LGBT တွေဖြစ်တဲ့ဆိုရက်ဖန်သီအိုရီတွေရှိပြီးတော့ဒီအကြောင်းကိုမေးမြန်းခဲ့တဲ့အချိန်မှာတော့ကေဗင်ဝီလျံဆန်ကဘီလီနက်စတူဒိုကိုလီယိုပေါ့နဲ့လော့ကိုအခြေခံပြီးတော့ဖန်တီးထားဖြစ်တယ်ဆိုပြပြခဲ့ရဖြစ်ပါတယ်။ဒါကြောင့်ပဲစကရီးရုပ်ရှင်တွေကဘီလီနက်စတူဒိုကလည်း LGBT တွေဖြစ်ကြရဲဆိုတာကိုအတည်ပြုပြီးသားဖြစ်သွားရဲဆိုပြီးသိရဖြစ်ပါရရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်မိတ်ဆက်တဲ့အစီအစဉ်ကိုတော့ဒီမှာပဲညှိနှိုင်းချင်ပါတယ်။ပရိသတ်ညာအားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။